မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်ဩဂုတ်လ18ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုးတုမှဖမ်းရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိုင်အသင့်အတက်မှာတိမ်တူထက်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့တိုင်အသင့်တက်မှာတိမ်တူထက်နေပါဗျ။ဘင်္ဂလားပင်လယ်အော်ချင်းနေမှာဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်များအရဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရေဝန်ဟာဆက်လက်တည်ရှိနေပါဗျ။အဆိုပါလေပြင်းရဲ့ရေဝန်ဟာမြောက်အနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးပုံမှန်အားကောင်းလာနိုင်က19ရက်8လ2024ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ရင်းနှီးဆက်ဆက်လက်ရှိတဲ့အနောက်ဘင်္ဂလားပြည်နယ်တို့မှာအားကောင်းတဲ့လေပြင်းရဲ့ရေဝန်ဖြစ်သူရောက်ရှိနေပါဗျ။ထို့မှတစ်ဆင့်အနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ချက်ခန်းပြည်နယ်တို့ကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေအသင့်အတင့်ရှိနေပါတယ်။မြမပင်လယ်ပြင်မှာလိုင်းအသင့်အတင့်ရှိပါမယ်။လိုင်းပြင်မှာမြမကန်ရန်တစ်ချောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာ9ဘေးမှ9ဘေးခန့်ရှိနေပါတယ်။မနှက်ဖြန်မုန်တဲ့ချိန်ထိခန့်မှန်းချက်များအနေနဲ့ကတော့ကယားပြည်နယ်မှာနေရာကျကျရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတချုံရပြီးစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နဲ့နေတဝိုင်းမနှက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပုံချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပုံချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နဲ့နေတဝိုင်းမနှက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပုံချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပုံချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတဝိုင်းမနှက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးတချုံရွာပါမယ်။အမြင့်ဆုံးပုံချိန်မှာ36ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အနိမ့်ဆုံးပုံချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမောက်တုံလေးအားနည်းနေပါမယ်။ရဲကြီးမှုအခြေအနေတည်းစက်တောင်းမြင့်စိုးရိမ်ရမနာတင်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်12နာရီခွဲချိန်တိုက်ထွာချက်အရစက်တောင်းမြင့်ဟာမတ်ထောင်မြို့မှာရင်းမြို့ရဲ့စိုးရိမ်ရမ35တသက်မှ13ညပေး1080စင်တီမီတာအထက်သို့ပေးဝက်ခန့်12စင်တီမီတာကျော်လွန်ရောက်ရှိနေပါတယ်အဆိုပါမြင့်ဟာနောက်တရက်အတွင်းနှစ်လက်မှခန့်ကျဆင်းလာနိုင်ပြီးရင်းမြို့ရဲ့စိုးရိမ်ရမအထက်ဆက်လက်တင်ရှိနေပါတယ်အကြံပြုချက်တို့ပြပါ၍မထောင်မြို့အတွင်းရှိမြေကန်းဒီနဲ့မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါသည်။ရေကြီးမှုအခြေအနေတည်းမဲဆိုင်ချောင်းစိုးရိမ်မှန်း၌တည်ရှိနေမှုအခြေအနေဒီကနေ့မြန်မာစံတော်ချိန်18:30နာရီချိန်တိုင်းထွာချက်အရမဲဆိုင်ချောင်းရီဟာတာချီလေးမြို့လွယ်တော်ခန်းကျေးရွာအုပ်စုမှာရင်းမြို့ရဲ့စိုးရိမ်ရေမှန်းစနစ်တသက်မှ83ညပေး390စင်တီမီတာထက်သို့နှစ်ပေခွဲခန့်80စင်တီမီတာကျော်လွန်ရောက်ရှိနေပါသည်။အဆိုပါချောင်းရီဟာနောက်တရက်အတွင်းတပေခတ်မြင့်တက်လာနိုင်ပြီးရင်းမြုပ်ရဲ့စိုးရိမ်ရေမှအထက်ဆက်လက်တည်ရှိနိုင်ပါတယ်။အကြံပြုချက်တို့ပြပါ၍တာချီလေးမြုပ်နယ်အတွင်းရှိမြေကန်းဤနယ်မြေနေပိုင်းနေထိုင်သူများအနေဖြင့်အထူးသတိပြုနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ။